အားလုံးပဲမင်္ဂလာပါ AZ Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့လေ့လာရမယ့်သင်ခန်းစာလေးကတော့ Microsoft Excel မှာ if and function ကိုအသုံးပြုပြီးတော့အမှတ်စဉ်အောင်ရှုံး20သင်ခန်းစာလေးကိုလေ့လာမှာဖြစ်ပါတယ် Okay ဗီဒီယိုလေးမစတင်ခင်မှာကျွန်တော်တို့ရဲ့ channel လေးနဲ့မိတ်ဆက်ပေးချင်ပါတယ်ကျွန်တော်တို့ရဲ့ AZ Touch MM channel မှာနည်းပညာသင်ခန်းစာတွေကိုအပတ်စဉ်တင်ပေးနေတာဖြစ်လို့သင်ခန်းစာတစ်တင်တိုင်းသိချင်တယ်ဆိုရင်တော့ subscribe button ကိုနှိပ်ထားပြီးတော့all ဆိုတာကိုရွေးထားလိုက်ပါဒါမှသာသင်ခန်းစာတစ်တင်တိုင်းသိရှိနိုင်မှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်ပထမဆုံးအနေနဲ့ if function ကိုအသုံးပြုပြီးတော့ bio ဘာသာရပ်ကအမှတ်စဉ်အောင်ရှုံးတွေကိုကျွန်တော်တွက်ကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ passphrase ဆိုတဲ့အခွင့်မှာကျွန်တော် equal ညီမချင်းကိုကျွန်တော်ရိုက်ထည့်လိုက်မယ် Okay နော်ပြီးတော့ရင်ကျွန်တော်တို့ဒီညမှာ if ဆိုရိုက်ထည့်လိုက်မယ်ပြီးရင်ကျွန်တော်တို့ကွင်းစာပြီးကျွန်တော်တို့ဒီမှာ bio မှတ်စဉ်ကိုတွက်ချင်တာဖြစ်တဲ့အတွက်ကျွန်တော်ဒီဘက်က call လေးကို click ထောက်လိုက်မယ်ဥပမာ40နဲ့40အထက်ဆိုရင်အောင်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာ greater than equal 40ပေါ့နော်အောင်တဲ့ဘက်ကအရင်စဉ်းစားဖြစ်တဲ့အတွက်ကျွန်တော်တို့ကဒီမှာ greater than equal 40ဆိုပြီးကျွန်တော်ရိုက်ထည့်လိုက်တယ်နော် Okay ပြီးတော့ရင်ကျွန်တော်တို့ comma ပြီးကျွန်တော် double close နှိပ်လိုက်မယ်ကျွန်တော်40နဲ့40အထက်ဆိုရင်အောင်မှာဖြစ်တဲ့အတွက်ကျွန်တော်တို့ pass ပေါ့နော် Okay ပြီးတော့ရင်ကျွန်တော်တို့ double close ပြန်နှိပ်မယ်ပြီးရင် comma ပြန်ခံမယ်40အောက်ဆိုရင်ကြာမှာဖြစ်တဲ့အတွက် double close fail ပေါ့နော် fail ပြီးကျွန်တော်တို့ double close ပြန်နှိပ်မယ်ပြီးကျွန်တော်တို့ enter နှိပ်ကြည့်လိုက်ကျွန်တော်ဒီမှာ bio မှာ30ဖြစ်တဲ့အတွက်ကျွန်တော်ဒီမှာ fail ဖြစ်သွားပြီပေါ့နော် Okay အဲ့တော့ကျွန်တော်ဒီမှာ fail cd ဆွဲချကြည့်လိုက်မယ် Okay အဲ့ဆိုရင်ကျွန်တော်ဒီမှာကြည့်လိုက်ပါနော်ဒီမှာ90ဖြစ်တဲ့အတွက်ကျွန်တော်တို့ pass ပေါ့နော်အောင်တယ်ပေါ့နော် Okay ကျွန်တော်ကအခုက bio တစ်ခွက်တည်းကိုပဲကျွန်တော် bio ဘာသာရပ်တစ်ခွက်တည်းကိုပဲကျွန်တော်တွက်ထားတာနော်ဒီဘက်ကဟာတွေမတွက်ထားသေးဘူးနော် Okay အဲ့တော့ကျွန်တော်ဒီမှာကြည့်လိုက်မယ်80ဆိုတော့ကျွန်တော်40ထက်ဖြစ်တဲ့အတွက်အောင်တယ်ပေါ့နော် pass ပေါ့နော် Okay ဒီမှာဆိုရင်ကျွန်တော်25 40အောက်ဖြစ်သွားတာဖြစ်တဲ့အတွက် fail ပေါ့နော် Okay Okay နော်ဒီမှာဆိုရင်ကျွန်တော်42ဆိုတော့ကျွန်တော်တို့ pass ပေါ့နော် Okay ဒါကကျွန်တော် if function ကိုအသုံးပြုပြီးတော့ကျွန်တော်တို့တွက်ကြည့်တာပေါ့နော်ဘာသာရပ်တစ်ခုတည်းကိုကျွန်တော်တို့တွက်ကြည့်တာပေါ့နော် Okay ကျွန်တော်ကဒီဘက်ကဘာသာရပ်တွေအကုန်လုံးကိုကျွန်တော်တို့တွက်ချင်တယ်ပေါ့နော်ဥပမာကျွန်တော်ဒီမှာ9ဘာသာရှိရပေါ့နော်9ဘာသာရှိရတဲ့ထဲမှာကျွန်တော်ကတစ်ဘာသာကြာရနေကျွန်တော်က fail ဖြစ်အောင်လုပ်မယ်ပေါ့နော် Okay ဥပမာကျွန်တော်ဒီမှာကြောဆိုရင်ကျွန်တော်ဒီမှာ40အောက်ဆိုရင်ကျွန်တော်ဒီမှာသင်္ချာမှာရှိရ bio မှာရှိရပေါ့နှစ်ခုရှိရပေါ့နော်ဥပမာကျွန်တော်ဒီမှာဝင်းဆိုရင်bio တစ်ခွက်တည်းတွက်ထားဖြစ်တဲ့အတွက်ကျွန်တော်ဒီမှာ bio မှာသူက52ရတာဖြစ်တဲ့အတွက် pass ဖြစ်နေရပေါ့နော်ဒီမှာသင်္ချာမှာကြည့်လိုက်မှဆိုရင်သူက30ဖြစ်နေရပေါ့နော်ဒီမှာဆိုရင်ကြာနေပေါ့နော် Okay အဲ့တော့ကျွန်တော်တို့ဘာသာရေး5ခုမှာတစ်ခုကြာနေကျွန်တော်တို့က fail ဖြစ်ရမယ်ပေါ့နော်အဲ့တော့ကျွန်တော်ဒါတွေအကုန်လုံးကိုတွက်ပေးဖို့လိုရတယ်ပေါ့နော် Okay အဲ့တော့ကျွန်တော်ဒါတွေပြန်ဖြတ်လိုက်မယ်ကျွန်တော်တို့ကအခုက bio တစ်ခွက်တည်းကိုပဲကျွန်တော်တွက်ထားတာနော်အဲ့တော့ကျွန်တော်ဒါလေးကိုပြန်ဖြတ်လိုက်မယ်ပြီးတော့ရင်ကျွန်တော်တို့ကဒီနေရာမှာ and function လေးကိုတွဲပြီးတော့ကျွန်တော်အသုံးပြုရမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ equal if ပြီးကျွန်တော်ကွင်းစာ Okay ပြီးကျွန်တော် and ဆိုပြီးကျွန်တော်ရိုက်ထည့်လိုက်မယ်နော်ကျွန်တော်ဒါအကုန်လုံးတွက်ချင်တာဖြစ်တဲ့အတွက်ကျွန်တော် and function မှာတွဲပြီးတော့အသုံးပြုရမှာပေါ့နော် Okay အဲ့တော့ကျွန်တော် and ပြီးကျွန်တော်ကွင်းစာလေးပြန်နှိပ်လိုက်မယ်ပြီးကျွန်တော်ကဒီမှာ bio ကိုရင်ထောင်းမယ်ကျွန်တော်က40နဲ့40အထက်ဆိုအောင်နေတာဖြစ်တဲ့အတွက်စနအတိုင်းပဲကျွန်တော် greater than equal 40 Okay နော်ပြီးတော့ရင်ကျွန်တော်တို့ comma ခံမယ်ပြီးတော့ကျွန်တော်ဒီမှာ physics ကိုထောင်းမယ်ပြီးရင်ကျွန်တော်က greater than equal 40ပေါ့နော်ပြီးရင်ကျွန်တော် comma ပြီးရင် chemistry greater than equal 40ပေါ့နော်ပြီးရင် comma ပြီးရင်ကျွန်တော်တို့သင်္ချာ greater than equal 40 comma ပေါ့နော်ပြီးကျွန်တော်အင်္ဂလိပ်ထုံးစံတိုင်းပဲ greater than equal 40 comma ပြီးရင်ကျွန်တော်မြန်မာgreater than equal 40ပေါ့နော်ပြီးတော့ရင်ကျွန်တော်တို့ကွင်းပြန်ပိတ်လိုက်မယ်ပြီးရင် comma ခံမယ်ကျွန်တော်40အထက်ဆိုရင်အောင်မှာဖြစ်တဲ့အတွက်ဒီနေရာမှာကျွန်တော်တို့ကစနအတိုင်းပဲ double close နှိပ်ပေးလိုက်မယ်ပြီးရင် pass เนาะ40နဲ့40အထက်ဆိုရင်အောင်မယ်အဲ့တော့ကျွန်တော် pass ပြီးရင် double close ပြန်နှိပ်မယ်ပြီးရင် comma ပြန်ခံမယ်ပြီးရင်ကျွန်တော်တို့ double close ပြန်နှိပ်မယ် okay เนาะ40အောက်ဆိုရင်ကြာအောင်ဖြစ်တဲ့အတွက် fail ပေါ့เนาะ okay ပြီးရင်ကျွန်တော် double close ပြန်နှိပ်မယ်ပြီးရင်ကျွန်တော်ဒီနောက်မှာကွင်းပိတ်ပေးလိုက်မယ်เนาะ okay ပြီးတော့ကျွန်တော် enter နှိပ်ကြည့်လိုက်မယ် okay အဲ့ဒါကျွန်တော်ဒီမှာကြည့်လိုက်ပါเนาะဒီမှာကျွန်တော် bio မှာ30ဖြစ်နေတာဖြစ်တဲ့အတွက်ကျွန်တော် fail ဖြစ်သွားတယ်ပေါ့เนาะအဲ့တော့ကျွန်တော်ဒီမှာ fail cd ဆွဲချကြည့်လိုက်မယ်အောက်ထိ Okay เนาะဒီမှာဆိုရင်ကျွန်တော်တို့ pass ပြနေရအဲ့တော့ကျွန်တော်ဒီမှာမောင်မှာကြည့်လိုက်မယ်မောင်ကကျွန်တော်တို့40အောက်တစ်ဘာသာမှမရှိဘူးအဲ့တော့ကျွန်တော်တို့ pass ပြနေပါတော့ Okay ဒီမှာဆိုရင်လည်းကျွန်တော်တို့ဒီမှာ40အောက်တစ်ဘာသာမှမရှိရတဲ့အတွက် pass ပြနေရဒီမှာဆိုရင်ကျွန်တော် fail ပြနေရเนาะအဲ့ဆိုကျွန်တော်ဒီမှာဝင်ကိုကြည့်လိုက်မယ်ဝင်ကကျွန်တော်ဘယ်ဘာသာမှကြာနေလဲဆိုတော့ကျွန်တော်ဒီမှာသင်္ချာမှာကြာနေเนาะသင်္ချာမှာ30ဖြစ်နေတာဖြစ်တဲ့အတွက် fail ဖြစ်သွားတယ်ပေါ့เนาะ Okay
ဒီစောစောဆိုလဲကျွန်တော်တို့ဒီမှာသင်္ချာမှာ25ဖြစ်နေတယ်ကျွန်တော်တို့ပြီးရင်ကျွန်တော် bio မှာလည်း25ဖြစ်နေအဲ့တော့ကျွန်တော်တို့ fail ဖြစ်သွားတယ်နော် okay အောင်ဆိုရင်ကျွန်တော်တို့ဒီမှာအကုန်လုံးအောင်တယ်ပေါ့နော်အကုန်လုံး40ထက်မှဖြစ်တဲ့အတွက် pass ပေါ့နော် okay ဒါမျိုးကျွန်တော်တို့လွယ်တကူတွက်လို့ရတယ်ပေါ့နော် okay ဒါကတော့ကျွန်တော်တို့ is and function ကိုသုံးပြီးတော့အမှတ်စင်းအောင်ရှုံတွက်ကြည့်ရပါတော့ okay ဒီမှာဆိုရင်ကျွန်တော်တို့ဒီဝင်းဝင်းကိုကျွန်တော်တို့မှာ50ထားကြည့်လိုက်မယ်နော် okay အဲ့ကျွန်တော်ဒီမှာ pass ဆိုပြီးပြပေးတယ်ပေါ့နော် okay ဒီမှာဆိုရင်သူက40အောက်ဘာသာရတစ်ခုမှမရှိအောင်เนาะအဲ့တော့ကျွန်တော် pass ပြနေပေါ့နော်ဒီမှာကျွန်တော်30ပြန်ထားလိုက်မယ်ဆိုရင် fail ဖြစ်သွားပြီပေါ့နော် okay ဒါကကျွန်တော်အမှတ်စင်းအောင်ရှုံးတွက်တာပေါ့နော်နောက်တစ်ခုကကျွန်တော်တို့ကဂုံလူထွက်တဲ့လူတွေကျွန်တော်တို့တွက်ကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီဘက်ကွက်လေးမှာဂုံလူထွက်တဲ့လူတွေကိုကျွန်တော်တို့တွက်ကြည့်မယ်အဲ့တော့ကျွန်တော်ဒီနေရာမှာ distinction ဆိုကျွန်တော်ရိုက်ထည့်လိုက်မယ်နော်ခေါင်းစဉ်တစ်ခုအနေနဲ့ကျွန်တော်ထပ်ပြီးရိုက်ထည့်လိုက်မယ် okay ပြီးကျွန်တော်ဒါလေးလဲပို့လိုက်မယ်နော်အဲဒီအကွက်မှာကျွန်တော်ဂုံလူထွက်တဲ့လူတွေကိုကျွန်တော်တို့တွက်ကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ formula လေးကိုကျွန်တော်တို့ copy ပြန်ကူးလိုက်မယ်နော်ကျွန်တော်ကြံရရင်ကြာမှာဆိုလို့ကျွန်တော်ဒါလေးကို copy ပြန်ကူးလိုက်မယ် control C နဲ့ copy ကူးလိုက်မယ်ပြီးရင်ကျွန်တော် keyboard က ESC ကိုနှိပ်လိုက်မယ်နော်ပြီးကျွန်တော်ဒီကွက်လေးမှာ F2 နှိပ်လိုက်မယ်ပြီးကျွန်တော် control V နှိပ်လိုက်မယ် okay နော်ဒီမှာကျွန်တော်တို့တွက်ကြည့်မယ်ပေါ့နော်ဥပမာကျွန်တော်တို့က80နဲ့80အထက်ဆိုရင်ကျွန်တော်တို့ဂုံတူးထွက်တယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီနေရာမှာ80လို့ရိုက်ထည့်လိုက်မယ်ဆိုရင်ကျွန်တော်ဒီဘက်ကွက်တွေကိုကြည့်လိုက်မယ်နော်ဥပမာကျွန်တော်က80ထက်ရှိတဲ့လူဆိုတာကျွန်တော်တို့ဒီမှာမောင်မဆိုရင်ကျွန်တော်တို့နှစ်ပါးသာပဲပါမယ် okay နော်လှမှာဆိုရင်ကျွန်တော်နှစ်ပါးသာပဲပါမယ်ပေါ့နော်အဲ့တော့ကျွန်တော်က80နဲ့80အထက်ကိုထားလိုက်မယ်ဆိုရင်ကျွန်တော်တို့ကအကုန်လုံး fail ဖြစ်ကုန်မှာပေါ့နော်ကျွန်တော်ကစနတွက်ထားတာ40နဲ့40အထက်ဆိုရင်အောင်မယ်လို့ကျွန်တော်ပြောထားတာเนาะဥပမာကျွန်တော်ဒီ formula တိုင်းနဲ့တွက်လိုက်မယ်ဆိုရင်အကုန်လုံးကကျွန်တော်တို့ဂုံလုံးမထွက်ဘူးလို့ပြနေမှာပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီမှာ80အထက်ကဘာသာရတိုင်းမှာမရှိဘူးပေါ့နော်တယောက်ကိုကျွန်တော်တစ်ပါးသားနှစ်ပါးသားလောက်ပဲပါတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီတိုင်းတွက်လို့မရဘူး80အောက်တွေကိုကျွန်တော်ရွေးထုတ်လိုက်မယ်နော်အဲ့တော့ကျွန်တော်ဒီမှာ left stand ဆိုတာကျွန်တော်ထည့်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ equal ဖြုတ်လိုက်မယ်နော်ကျွန်တော်က80အောက်တွေဆိုရင်ကျွန်တော်ဂုံလုံးမထွက်ဘူးเนาะအဲ့လိုပြချင်တာဖြစ်တဲ့အတွက်ကျွန်တော် less than ကျွန်တော် equal ကိုဖြုတ်လိုက်မယ်ပြီးရင်ကျွန်တော်ဒီနေရာမှာ80ဆိုကျွန်တော်ရိုက်ထည့်လိုက်မယ်เนาะ okay ဒီနေရာမှာเนาะဒါကြီးကျွန်တော်အကုန်ပြဖြတ်လိုက်မယ် okay sorry okay ဒီမှာ less than 80ကျွန်တော်80အောက်တွေဆိုရင်ကျွန်တော်ဂုံလုံးမထွက်ဘူးလို့ပြချင်တာเนาะအဲ့တော့ကျွန်တော်ဒီမှာ okay ဒီမှာ less than 80နော် less than 80ပေါ့နော် okay ဒီမှာ less than 80ဒီမှာ less than 80ပေါ့နော် okay ကျွန်တော်80အောက်တွေကိုဂုံလုံးမထွက်ဘူးပြောချင်တာဖြစ်တဲ့အတွက်ကျွန်တော်ဒီနေရာမှာ pass နေရာမှာဂုံလုံးမထွက်တဲ့လူကိုကျွန်တော်ဘယ်လိုမျိုးပြမလဲပေါ့နော်ကျွန်တော် dash အနေနဲ့ပဲပြလိုက်မယ်နော်0အနေနဲ့လည်းပြလို့ရတယ်0ထည့်လိုက်မယ်ဆိုရင်ကျွန်တော်ဂုံလုံးမထွက်တဲ့လူဆိုရင်0လို့ပြမယ်နော်ကျွန်တော်ကဂုံလုံးမထွက်တဲ့လူဆိုရင်ကျွန်တော်တို့ဒီမှာ dash လေးပဲပြမယ်နော်အဲ့တော့ကျွန်တော်ဒီမှာ dash လေးထည့်လိုက်မယ်ဂုံလုံးထွက်တဲ့လူဆိုရင်ကျွန်တော်ဒီနေရာမှာကျွန်တော်80အထက်ဆိုရင်ကျွန်တော်ကဂုံလုံးထွက်မှာဖြစ်တဲ့အတွက်ကျွန်တော်ဒီနေရာမှာ distinction ပေါ့နော် DIS DINS DION ပေါ့နော်80အောက်ဆိုရင်ကျွန်တော်တို့ဒီမှာ dash လေးပြမယ်80အထက်ဆိုရင်ကျွန်တော်တို့ဒီမှာဂုံလုံးထွက်မှာပေါ့နော် distinction ဖြစ်မှာပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီတိုင်းထားလိုက်မယ်ပြီးကျွန်တော် enter နှိပ်လိုက်မယ် okay เนาะအဲ့တော့ကျွန်တော်ဒီမှာကြည့်လိုက်မယ်เนาะဒီကြောကွက်မှာကြည့်လိုက်မယ်ကြောမှာဆိုရင်ကျွန်တော်တို့80အထက်တရားမှမရှိဘူး80နဲ့80အထက်တရားမှမရှိဘူးเนาะအဲ့တော့ကျွန်တော်တို့ဒီမှာ dash ပြနေပါเนาะ okay အဲ့တော့ကျွန်တော်အောက်ကိုဆွဲကြည့်လိုက်မယ်ဆွဲလိုက်မယ်ဆိုရင်ကျွန်တော်ဒီမှာ distinction ပေါ့เนาะဒီမှာဆိုရင်ဂုံလူထွက်တယ်ဒီမှာဆိုရင်ကျွန်တော်မောင်မောင်ကြည့်လိုက်မယ် okay ဒီမှာဆိုရင်90ပေါ့เนาะမောင်မောင်ကျွန်တော်တို့ဘိုင်ယုံမှာ90ရဖြစ်တဲ့အတွက်ဒီမှာဂုံလူထွက်တယ်ပေါ့เนาะ okay ဒီမှာလှမှာကြည့်လိုက်မယ်လှဒီမှာ80ပေါ့เนาะ80ဆိုတော့ကျွန်တော်တို့ဒီမှာဂုံလူထွက်တယ်ပေါ့เนาะ okay okay ဒီမှာဆိုရင်ဒါတွေကဂုံလုံးမထွက်ဘူးဒီမှာဆိုရင်ကျွန်တော်တို့80အထက်တရားမှမရှိဘူးเนาะ80နဲ့80အထက်တရားမှမရှိဘူးเนาะအကုန်လုံး80အောက်ဖြစ်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ test ပြနေเนาะဒီမှာဆိုလည်းအကုန်လုံးတင်းတင်းဆိုလည်းကျွန်တော်တို့ဒီမှာအကုန်လုံး80အောက်ဖြစ်နေတာဖြစ်တဲ့အတွက်ဒီမှာ test ပြနေပါเนาะ okay ဒီမှာဆိုရင်ကျွန်တော်တို့ဂုံလုံးထွက်တယ်ဒီမှာဆိုရင်ဒီမှာ80ပေါ့เนาะ80ဆိုတော့ကျွန်တော်တို့ဂုံလုံးထွက်တယ်ဒီမှာစင်ဆိုရင်ကျွန်တော်တို့ဒီမှာ fail တော့ဖြစ်နေရယ် fail ဖြစ်နေဆိုတော့ကျွန်တော်ဒီမှာတစ်ဘာသာကျနေတာဖြစ်တဲ့အတွက်မြန်မာစာတစ်ဘာသာကျနေတာဖြစ်တဲ့အတွက်ကျွန်တော်တို့ fail ဖြစ်နေပါเนาะဒီမှာဘာလို့ဂုံလူပြနေရလဲဆိုတော့ကျွန်တော်ဒီမှာ bio ကွက်မှာသူက80ဖြစ်နေတာဖြစ်တဲ့အတွက်ကျွန်တော်ဒီမှာဂုံလူပြနေပါတော့။ Okay သူကဂုံလူတစ်ပါးသာထွက်တယ်ပေါ့နော်။ညီဆိုရင်ကျွန်တော်ဒီမှာ85ဖြစ်တဲ့အတွက် distinction ပေါ့နော်။ဒီမှာနှစ်ပါးသာဂုံလူထွက်တယ်ပေါ့နော်။ဒီမှာ85ဒီမှာ85ပေါ့နော်။အဲ့တော့ကျွန်တော်တို့ distinction ဆိုပြီးပြနေပါတော့။ Okay ဒါကကျွန်တော်တို့ဂုံလူထွက်တဲ့လူတွေကိုတွက်ကြည့်ရပါတော့။ Okay ဒါလည်းကျွန်တော်ဒီနေ့အသုံးပြုသွားတဲ့ formula 3ခုပေါ့နော်။
ဘာသာရပ်တစ်ခုတည်းရဲ့ pass fail ကိုတွက်ချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီ if formula ကိုအသုံးပြုလို့ရတယ်ပေါ့နော်ကျွန်တော်ဘာသာရပ်အများကြီးရဲ့ pass fail ကိုတွက်ချင်တယ်ဆိုရင်တော့is and formula ကိုတွဲပြီးတော့အသုံးပြုရတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ greater than အများဘက်ကကျွန်တော်တို့တွက်ထားတယ်ပေါ့နော်ဒီမှာဆိုရင် less than အနည်းဘက်ကကျွန်တော်တို့တွက်ထားတယ်ပေါ့နော် greater than အများဘက်ကတွက်ချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီမှာညီမျှချင်းခံပေးရတယ်ပေါ့နော်ကျွန်တော်တို့ less than အနည်းဘက်ကတွက်ချင်တယ်ဆိုရင်တော့ညီမျှချင်းခံပေးစရာမလိုဘူးပေါ့နော်ဒါတော့ကျွန်တော်တို့ pass fail အောင်ရှုံးကိုတွက်ထားတဲ့ formula ပေါ့နော်ဒါတော့ကျွန်တော်တို့ distinction ကုန်လို့ထွက်မထွက်ကိုတွက်ထားတဲ့ formula ပေါ့နော် okay ဒီ formula လေးကိုမှတ်ထားပြီးတော့လေ့ကျင့်ကြည့်ပါ okay ဒီလောက်ဆိုရင်ကျွန်တော်တို့ is and function ကိုသုံးပြီးတော့အမှတ်စင်းအောင်ရှုံး20သင်ခန်းစာလေးကိုနားလည်လောက်ပြီလို့ထင်ပါတယ်နော်ဒီနေ့သင်ခန်းစာလေးနဲ့ပတ်သက်ပြီးတော့တခုနားမလည်တာရှိရင်အခုဗီဒီယိုလေးရဲ့ comment box မှာမေးသွားလို့ရပါတယ်ဒီနေ့သင်ခန်းစာလေးကအားလုံးအတွက်အကျိုးရှိလိမ့်မယ်လို့မျှော်လင့်ပါတယ်နော်ဟုတ်ကဲ့ပါဒီနေ့တက်သင်ခန်းစာလေးကတော့ဒီလောက်ပါပဲနော်နောက်ထပ်သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ကြပါမယ်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ